မြန်မာနိုင်ငံအပေါ်ပြဌန်းထားတဲ့အရေးယူပိတ်ဆို့မှုတွေကိုရုပ်သိမ်းပေးဖို့နဲ့အခွန်သက်သာကင်းလွတ်ခွင့်အပါအဝင်ကုန်သွယ်မှုအထူးအခွင့်အရေးတွေပေးအပ်ဖို့တင်ပြထားတယ်လို့အမေရိကန်ကုန်သွယ်များအသင်းအရှိတောင်အာရှညွှန်ကြားရေးမှူးမစ္စတာဂျွန်ကိုယာကဆိုပါတယ်။ဇွန်လ6ရက်နေ့ကရန်ကုန်မြို့မှာရှိတဲ့မြန်မာနိုင်ငံဆက်မှုလက်မှုကုန်သွယ်ကြီးများအသင်းချုပ်ရုံမှာပြုလုပ်ခဲ့တဲ့ အဲ့ဒီကွန်ဖရင့်မှာစီမံကိန်းနဲ့ဘဏ္ဍာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးကျော်ဝင်းတက်ရောက်ခဲ့ပြီးရန်ကုန်တိုင်းဒေသကြီးအစိုးရစီမံကိန်းနဲ့ဘဏ္ဍာရေးဝန်ကြီးဦးတောင်မြင့်နဲ့မြန်မာနိုင်ငံဆိုင်ရာအမေရိကန်သံအမတ်ကြီးတို့ကအသီးသီးအမှာစကားပြောကြားခဲ့ပါတယ်။အဲ့ဒီကွန်ဖရင့်မှာအမေရိကန်ကုန်သွယ်များအသင်းအရှိတောင်အာရှညွှန်ကြားရေးမှူးမစ္စတာဂျွန်ကိုယာကအသင်းရဲ့
International Economic Emergency Power Act ဥပဒေ အရ မြန်မာ နိုင်ငံ အပေါ် ပြတ် ထန်းထားတဲ့ အရေးယူ ပိတ်ဆို့မှု တွေ ကို ရုပ် သိမ်း ပေးဖို့ အကြံ ပြုထားပြီး အခွန် သက်သာ ကင်း လွတ်ခွင့် အပါအဝင် ကုန်သွယ်မှု အထူး အခွင့် အရေး တွေ ပေးအပ်ဖို့ နဲ့ နှစ်ဖက် ရင်းနှီး မြှုပ်နှံမှု တွေ အပါအဝင် မြေပညာ နဲ့ လူသား အရင်း အမြင့် ဖွံ့ဖြိုး တိုးတက် ရေး ကူညီ ထောက်ပံ့မှု တွေ ပေးအပ်ဖို့ လို့ ပါဝင်ပါတယ် မြန်မာ နိုင်ငံ အနေနဲ့ ကုန်သွယ်မှု အထူး အခွင့် အရေး တွေ ရရှိပါက မြန်မာ စီးပွားရေး ဟာ အရှိန် အဟုန် နဲ့ တိုးတက် လာနိုင် ကြောင်း ကုန်သွယ်ဆက်မှု အသင်းချုပ် ရဲ့ ဒုတိယ ဥက္ကဋ္ဌ ဒေါက်တာ မောင်မောင် လေး က အခုလို ပဲ ပြောပါတယ် ဒီ next phase မှာမြန်မာနိုင်ငံကခုနပြောသူ GSP ပြန်ရဖို့ရဲ့ sanction တွေရုပ်ွယ်အခုလက်ရှိ sanction တွေကြားထဲမှာဟိုဘယ်လိုလုတ်ကင်နိုင်လဲဆိုတာကိုဆွေးနွေးတယ်ဆွေးနွေးပြီးတော့မြန်မာနိုင်ငံမှာဘာလုပ်နိုင်တယ်လဲဆိုတာဒီ sector တွေကိုချပြမယ်အဲ့တော့မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုလားလာတွေဘာတွေရှိတယ်ဆိုတာကိုချပြမယ်ပထမကတ်တက်ထားတာလေးတွေရှိပါတယ်ဟို layer တွေတော့ဥစားတန်းကားတွေပေါ့ဒီ joint budget လုပ်ရမယ်100%တို့မရဘူးလုပ်လို့မရဘူးပါဘူးဆိုပြီးတော့ ဟိုတန်းတို့တွေကန့်တက်လာပါဒါတွေကိုနည်းနည်းတော့အနေနဲ့လည်းပြန်ပြီးရီဗျူးလုပ်တယ်ပြန်သုံးတက်တယ်အဲ့တော့အကုန်လုံးကအခြေဟိုပြန်ပြီးသုံးသက်ပြီးဟိုအဓိကကဟိုပြင်မှုကိုပြင်ရမယ်တကယ်လို့ကိုသွားတဲ့လမ်းကမဟုတ်ဘူးလမ်းကိုပြောင်းပြီးသွားဖို့ရှိတယ်ဟိုဒိုမက်တစ်လီကဒီစုတို့သွားလို့မရအခုတော့ပြင်တာတွေစင်တာတွေလုပ်နေတဲ့အတွက်အကုန်လုံးကတော့ရှော့ချူဖြစ်လာပြီးတော့အများကြီးသူအခြေခံလူတန်းစ
gong demo, tola nia conesa conetene, Nemaninga baka, twing gong demo, tola dia lisa li than she gave me, Nemaha, American nanga yet she need no nemuma, tola nia lisa shit than she up to party.